အားလုံးပဲမင်္ဂလာပါ Google Translate သုံးတဲ့နည်းတွေကိုကျွန်တော်ပြပေးသွားမယ်နော်ပေးစိမျှဝေပေးသွားမယ် Google Translate သုံးတတ်ရုံနဲ့ကျွန်တော်တို့ဘယ်နိုင်ငံသွားအဆင်ပြေစေမှာဖြစ်တယ်နော်မရှိမဖြစ်လိုအပ်တဲ့ application တစ်ခုလည်းဖြစ်ပါတယ်ခင်ဗျအဲ့တော့ Google Translate မရှိဘူးဆိုရင်ကျွန်တော် Play Store တွေကနေ download လိုက်ပါနော်အဲ့တော့ download နည်းလေးကိုကျွန်တော်မပြတော့ပါဘူးရှင်းနေမှာဆိုလို့နော်တော့ Google Translate ကိုဝင်လိုက်ပါအဲ့တော့ permission နဲ့တောင်းတယ်ဆိုရင် permission နဲ့ပေးလိုက်ပါနော်ကျွန်တော်ကတော့တောင်းပြီးသားမဟုတ်လို့ permission မတောင်းတော့ပါဘူးအဲ့တော့ကျွန်တော်သိချင်တဲ့အကြောင်းအရာတွေကိုဒီနေရာမှာရိုက်ထည့်ပြီးတော့ဘာသာပြန်လို့ရတာဖြစ်တယ်နော်အဲ့တော့ကျွန်တော်ကဘယ်ဘာသာကနေဘယ်ဘာသာကိုပြန်မှလဲဆိုတဲ့ဟာကိုရွေးပေးရမှာဖြစ်တယ်အဲ့တော့ကျွန်တော်ဒီမှာမြန်မာဘာသာကနေအင်္ဂလိပ်ဘာသာကိုပြောင်းရှင်နေဆိုရင်ဒီနေရာမှာမြန်မာပေါ့နော်ဒီဘက်မှာကြတော့ညာဘက်မှာကြတော့အင်္ဂလိပ်လိုထားမှာဖြစ်တယ်အဲ့တော့ဘယ်ဘက်ချမ်းဟာနှိပ်လိုက်ပေါ့နော်အဲ့ဘက်ချမ်းမှာကျွန်တော်ဥပမာမြန်မာဘာသာပဲရွေးလိုက်ပါနော်အဲ့တော့မြန်မာပြီးတော့ညာဘက်ချမ်းမှာကျွန်တော်ပြန်ချန်တဲ့ဘာသာစကားပေါ့နော်အင်္ဂလိပ်လိုထားမှာလားဒါမှမဟုတ်ဂျပန်လိုထားမှာလားထိုင်းလိုထားမှာလားအဲ့တော့မိမိကျန်တဲ့ဘာသာစကားလည်းထားလိုက်ပါတော့ကျွန်တော်ကတော့အင်္ဂလိပ်လောအင်္ဂလိပ်နဲ့ပြမှာဖြစ်တဲ့အင်္ဂလိပ်စာပဲအင်္ဂလိပ်ဘာသာစကားပဲရွေးလိုက်မှာဖြစ်တယ်အဲ့တော့စာရိုက်ပြီးတော့ပြောလို့ရတယ်ပြီးရင်ဒီ microphone နှိပ်ပြီးတော့ကျွန်တော်စကားပြောပြီးတော့ဘာသာပြန်လို့ရတာပေါ့နော်အဲ့တော့ပထမဆုံးစာရိုက်ပြီးတော့ပြောကြည့်မယ်နော်အဲ့တော့ annotate ကိုနှိပ်လိုက်ပါနော် annotate ကိုနှိပ်လိုက်ပါအဲ့တော့နှိပ်လိုက်ပြီဆိုရင်ဒီမှာ keyboard ပေါ်လာတယ်အဲ့တော့ဒီမှာရိုက်မှာပေါ့နော်နေကောင်းလားအဲ့တော့ရိုက်လိုက်ပြီဆိုဒီမှာအောက်မှာ direct ဘာသာပြန်ပေးတာပေါ့နော် how are you အဲ့လိုပေါ့နော်အင်္ဂလိပ်ကနေမြန်မာဘာသာပြန်မယ်ဆိုရင်ဒီမှာကျွန်တော်ဒီကောင်လေးနှိပ်ပြန်မှာဖြစ်တယ်အဲ့တော့အကောင်လေးနှိပ်လိုက်ပြီဆိုဒီမှာအင်္ဂလိပ်ကနေမြန်မာကိုပြောင်းမှာပေါ့နော်အင်္ဂလိပ်လိုပြောလိုက်ပြီဆိုရင်မြန်မာလိုအတိုက်ပဲပြန်လာမှာပေါ့နော်အဲ့တော့ကျွန်တော်ရိုက်ထည့်အောင်အင်္ဂလိပ်လိုရိုက်ထည့်မှာပေါ့နော်how are you ရိုက်ထည့်လိုက်ပြီဆိုဒီမှာအောက်မှာနေကောင်းလားဆိုတာပေါ်လာတာဖြစ်တယ်ဒါတော့စာရိုက်ပြီးတော့ဘာသာပြန်တာပေါ့နော်နောက်တစ်ခုကစာရိုက်ပြီးတော့မိမိလက်နဲ့ရေးပြီးတော့စာရိုက်ထည့်တာပေါ့နော်အဲ့တော့ဒီမှာဘာလဲဆိုဒီမှာခဲတံလဲပုံစံရှိတယ်နော်အဲ့ကောလည်းနှိုက်လိုက်ပါဒါဆိုမိမိရိုက်ထည့်မဲ့ keyboard နေရာမှာမိမိဒီမှာပေါ့နော်ဒီနေရာမှာစာရိုက်ထည့်ရမှာဖြစ်တယ်How are you? Okay. အဲ့လိုရိုက်ထည့်လို့ရတာဖြစ်တယ်ဒါကနောက်တစ်နည်းပါနောက်တစ်ခုကကျွန်တော်အတန်နဲ့ဘာသာပြန်လို့ရတာပေါ့နော်အဲ့တော့အတန်နဲ့ဘာသာပြန်မှာဆိုဒီမှာကျွန်တော်ဒီ microphone ပေါ့နော်အကောလည်းနှိပ်ပေးပါဒီကောကတော့ကျွန်တော်ပြောတဲ့စကားလုံးတွေကိုမကြားဘူးเนาะမကြားဘူးမိုက်ဖက်တန်ပိုက်နေတာဖြစ်တယ်အဲကျွန်တော်ပြောနေတာ hello ဆိုပြီးတော့ပြောနေတာဖြစ်တယ်ဒီမှာဆိုရင်မင်္ဂလာပါလို့ထွက်လာတာဖြစ်တယ်အဲ့တော့ hello everyone ဆိုပြီးတော့ပြောလိုက်တာဒီမှာအားလုံးပဲမင်္ဂလာပါဆိုပြီးတော့ထွက်လာတာเนาะနောက်တစ်ခုကအရန်နံပါတ်ခေါ်တယ်နောက်တစ်ခုကပြပေးမယ်နော်conversation ဆိုတဲ့ဟာကိုနှိပ်ပေးရမယ်ဖြစ်တယ်နော်တရားနဲ့ရောက်အပြန်အလှန်စကားပြောတဲ့ခါမှာအရင်ကမှကောက်တယ်ဒီကောအဲ့တော့ conversation ကိုနှိပ်လိုက်ပါ
မင်္ဂလာပါအဲ့တော့ကျွန်တော်ဒီအလဲကဟာဆိုရင်ပို့ပြီးတော့ကောက်တယ်နော်ဒီအလဲကဟာဆိုရင်အလဲကရွေးထားမယ်ဆိုရင်အင်္ဂလိပ်လိုပဲပြောကျွန်တော်မြန်မာလိုပဲပြောသူကဘာသာပြန်ပေးမှဖြစ်တယ်နော်အားလုံးပဲအဆင်ပြေကြပါစေဗျ